ရှင်ကျမတို့အစာယူလမ်းကြောင်းဆရာဝန်ဒေါက်တာတန်တန်းကြီးဖြစ်ပါတယ်ကျမတို့ဒီနေ့ World Digestive Health Day ပေါ့နော်2023ပေါ့နော်နှစ်စဉ်နှစ်တိုင်းမေလ29ရက်နေ့မှာကျင်းပမည်ဖြစ်တဲ့ဒီအစာယူလမ်းကြောင်းကျမကြီးနေ့အထိတ်မှတ်ကိုဒီနေ့ဟောပြောတဲ့နေ့ဖြစ်ပါတယ်ကျမတို့ဒီလိုဟောပြောခွင့်ရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင် World Digestive Health Day ပေါ့လေနှစ်တိုင်းမှာသူ့ရဲ့ဆောင်ပုဒ်ကလေးတွေရှိတာပေါ့လေအဲဒီဆောင်ပုဒ်ကတော့အင်္ဂလိပ်လိုဆိုလို့ရှိရင်တော့ Your Digestive Healtha healthy gut from the start လို့ပြောပါတယ်။မြန်မာလိုပြန်လိုက်မယ်ဆိုလို့ရှိရင်တော့သူကဥလန်းချောင်းကျမ်းမာတန်ဆွမ်းဖို့ရာအစကောင်းမှအနှောင်းတေချာမှလို့ပြောပါတယ်ရှင်။အဲ့တော့အစာရင်ဥလန်းချောင်းကောင်းဖို့ကတော့ဟိုမိစကလေးကနေစပြီးတော့မှကောင်းဖို့လိုအပ်ပါတယ်။အဲ့ဒီခါကျမှသာလင်လူသားတစ်ယောက်ကမိစကနေစပြီးတော့မှတဖြည်းဖြည်းကြီးပြင်းလာတဲ့ခါကျလို့ရှိရင်ဒီအစာရင်ဥလန်းချောင်းရဲ့ကျမ်းမာရေးကောင်းမွန်နေမှအစာရင်ဥလန်းချောင်းဟာဒီတစ်ခါနာကိုတစ်ခုလုံးရဲ့ကျမ်းမာရေးကောင်းမွန်မှာဖြစ်ပါတယ်လို့ဆိုလိုရင်းဖြစ်ပါတယ်ရှင်။အစာရင်ဥလန်းချောင်းအကြောင်းကိုပြောမယ်ဆိုလို့ရှိရင်တော့ကျမကဒီအစာရင်ဥလန်းချောင်းစနစ်ပေါ့နော်ဒါမှမဟုတ်အစာချေစနစ်ပေါ့လေဒီအစာချေစနစ်မှာဘာတွေပါဝင်တယ်လဲဆိုတာကိုကျမပြောပြချင်ပါတယ်။အဲ့တော့ဒီအစာချေစနစ်ဆိုတဲ့အခါ digestive tract လို့ခေါ်ပါတယ်။အစာချေစနစ်ကိုကြံမြင့်ပြောမယ်ဆိုလို့ရှိရင်တော့ဒီအစာစားတဲ့ဒီပါဇက်ကနေပြီးတော့မှဒီအစာတွေစွန့်ထုတ်လိုက်တဲ့စအိုဝါအထိကိုပဲအစာရင်ဥလန်းချောင်းလို့ခေါ်ပါတယ်။ဒါပေမဲ့လည်းဒီအစာချေစနစ်ထဲမှာဒီအစာရင်ဥလန်းချောင်းတစ်ခုတည်းမဟုတ်ပါဘူး။သူ့နဲ့တွဲရဖြစ်တဲ့အသေးတို့ဒီသဲချေတို့မုန့်ချိုအေးပန်ခရက်တို့လည်းပါဝင်ပါတယ်။အဲ့တော့အသေးစိတ်ပြောရမယ်ဆိုလို့ရှိရင်တော့ဒီအစာရင်ဥလန်းချောင်းမှာပထမဆုံးကတော့ဒီပါဇက်ပေါ့နော်။ပါဇက် mouth ပါတယ်။နောက်ပြီးတော့မှဒီကဒွင်းပါတယ်။ပြီးတော့ဒီအစာမျိုးပြွန်ပါပါတယ်။ပြီးတော့အစာအိမ် stomach လို့ခေါ်ပါတယ်။အဲ့ဒါပြီးတော့မှဥသိမ်ရှိတယ်ဥမာရှိတယ်ပြီးတော့အစာအိမ်ဟောင်းစွန့်တဲ့နေရာရှိတယ်အဲ့ဒါနေပြီးတော့မှဒီစိုးအိုးဝါနေပြီးတော့မှဒီအစိတ်အတောက်တွေကိုစွန့်ပစ်ခြင်းဖြစ်ပါတယ်အဲ့တော့တကယ်တမ်းကျသူ့နဲ့တွဲရက်ကဘာတွေရှိနေလဲဆိုလို့ရှိရင်ခုနပြောတဲ့အတိုင်းပဲအသေးတို့သဲချေတို့နောက်ပြီးတော့မုန့်ချိုအေးပြောလို့ခေါ်တဲ့ပန်ခရက်စ်တို့အကုန်လုံးပါပါတယ်သူတို့ဆီကနေထုတ်လာတဲ့ဟော်မုန်းချေအန်ဇိုင်းတွေအကုန်လုံးอ่ะဆိုလို့ရှိရင်ဒီအစာချေတဲ့စနစ်မှာအလုံးပူပေါင်းပေါင်းပါတယ်ဒါကြောင့်မလို့အစာအိမ်ဥလန်းချောင်းစနစ်လို့ပြောလိုက်လို့ရှိရင်ကျမတို့မှာအစာစားတဲ့ဒီပါဇက်ကနေပြီးတော့မှ anus လို့ခေါ်တဲ့စအိုဝါအထိအပြင်ကိုအသေးရဲ့သဲချေရဲ့မုန့်ချိုအိတ်တို့ကိုလည်းပဲအစာအိမ်ဥလန်းချောင်း system ထဲမှာကျမတို့ထည့်ထားပါရှင်တကယ်တမ်းကျတော့ဒီအစာအိမ်ဥလန်းချောင်းကဘာကြောင့်အရေးကြီးတာလဲသူ့ရဲ့အဓိကအလုပ်ကဘာလဲဆိုလို့ရှိရင်ကျမတို့အစာချေအဖွဲ့စီရဲ့အဓိကလှုပ်ဆောင်ချက်တွေကအစာကိုခြေမယ်စားလိုက်တဲ့အစာအတုံးလိုက်ကြီးတွေကိုကျမတို့ဒီတိုင်းဆုတ်လို့မရပါဘူးအဲ့တော့အစာခြေတယ်ပြီးတဲ့အခါကျမှဒါလင်ဒီလိုဆုတ်ယူလို့ရတဲ့အဆင့်ရောက်တဲ့အထိပေါ့တော်တော်သေးသေးလေးပေါ့မော်လီကျူးသေးသေးလေးတွေဖြစ်တဲ့အထိကိုကျမတို့အစာကိုခြေရပါတယ်ပြီးတဲ့အဆင့်ဆင့်ခြေလာပြီးတဲ့အခါကျလို့ရှင်ဆုတ်မယ်ဆုတ်ပြီးလို့ရှင်တော့အစိတ်အတောက်တွေခန္ဓာကိုယ်အတွက်မလိုအပ်တော့ဘူးဆိုတဲ့အရာတွေအကုန်လုံးကျမတို့ဆွန့်ထုတ်ပါမယ်ရှင်အဲ့တော့ injection ပါမယ် digestion ပါမယ်နောက်ပြီးတော့မှဒီ excretion ဆိုတာပါတာပေါ့နော်အဲ့ဒီထက်မှမှခြေရဲဆုတ်တယ်ပြီးလို့ရှင်ဆွန့်ထုတ်တာပေါ့နော်ဒါအစာအိမ် digestive system ရဲ့အဓိကလှုပ်ဆောင်ချက်တွေပဲဖြစ်ပါတယ် digestion ဆိုတော့အစာခြေချင်းရဲ့အကြောင်းတွေကိုသိစိတ်ပြန်ပြောမယ်ဆိုလို့ရှင်ခုနပြောသလိုပဲကျမတို့ကအစာတွေအသားတုံးကြီးတွေဝါတယ်ထမင်းလုတ်ကြီးတွေဝါလိုက်တယ်အေးဝါလိုက်တဲ့အစာတွေကိုဒီပါဇက်ကလည်းဒီတိုင်းမျိုးချလို့မရပါဘူးနော်ဒါကြောင့်မလို့ဟိုအကြီးမျိုးချလိုက်လို့ရှင်လည်းညင်သွားမှာပေါ့နော်အဲ့လိုမညင်အောင်ဆိုပြီးတော့မှဒီပါဇက်ကနေပြီးတော့မှသွားနဲ့အကုန်လုံးကိုချိတ်ပေးရတာပေါ့နော်။သွားရင်လည်းဝါးပေးလိုက်ရတယ်။ဝါးလိုက်မှသာလင်ဒီအတုံးကြီးကြီးကအသေးလေးတွေဖြစ်သွားတယ်။ဒီအသေးလေးအသွားနဲ့တခါဒီအစာတုံးကြီးတွေဝါးတဲ့ခါကျလို့ရှင်လည်းပဲသူ့ကြီးရဲ့ဝါးလို့မရဘူးပေါ့နော်။၆ကက်ကက်ကြီးဖြစ်နေမှာပေါ့။အဲဒီခါကျတော့ကျမတို့ရဲ့ဒီမေယူအောက်မှာရှိတဲ့ဒီဟိုပါပေါ့နော် salivary gland လို့ခေါ်တဲ့ zudue gland ပေါ့နော်။အဲ့ရနေပြီးတော့မှ zudue တွေထွက်လာပေးရတယ်။အဲ့တော့ zudue ထွက်လာတဲ့ခါကျတော့အရည်လေးနဲ့ဝါးမှသာလင်ဝါးလို့အဆင်ပြေသွားတာပေါ့နော်။ဒါပေမဲ့အဲ့အရည်ကလည်းပဲအရည်တက်တက်မဟုတ်ဘူး။သူ့ထဲမှာ salivary amylase ဆိုတဲ့ enzyme တစ်ခုပါတယ်။အဲ့ amylase ဆိုတဲ့ enzyme ကအစာချစ်ပြတ်တဲ့နေရာမှာအရန်စွမ်းရှိပါတယ်။သူရှိလို့လည်းပဲအစာတွေကောင်းမွန်စွာချိန်ဝါးပြီးတော့မှခြေလို့ရတာဖြစ်ပါတယ်။အဲ့တော့ဒီစားလိုက်တဲ့အစာတွေဆိုလို့ရှိရင်ကျမတို့ကမြူချရတယ်။မြူချရတဲ့ခါကြလို့ရှိရင်လည်းအစာမျိုးပြွန်ရောက်တယ်ပေါ့နော်။ရောက်တဲ့ခါကြလို့ရှိရင်အဲ့မျိုးအစာမျိုးပြွန်မှရှိနေတဲ့ကြွက်သားတွေကနေပေါ့တခါထပ်ပြီးတော့မှအစီအစာလုံးကြီးတွေကိုပေါ့နော်။ခုနဝါထားတဲ့အစာလုံးကြီးတွေအရင်နဲ့ရောနေတဲ့အစာလုံးကြီးတွေကိုအစာအိမ်ထဲရောက်အောင်တွန်းပို့ပေးရတယ်။တွန်းပို့တဲ့ခါမှာဒီကြွက်သားတွေရဲ့အကူအညီကအများကြီးလိုတာပေါ့။အဲ့တော့ကြွက်သားတွေကောင်းကောင်းအလုပ်လုပ်ဖို့ကြွက်သားတွေကျုံဖို့အတွက်တို့ဆန့်ဖို့အတွက်တို့ဆိုလို့ရှိရင်အဲ့ဒါကို peristalsis လို့ခေါ်တာပေါ့နော်။အဲ့ဒီ peristalsis ဆိုတဲ့ဒီဥလိုင်းရွေးရှားမှုပေါ့နော်။အဲ့ဒါဆိုလို့ရှိရင်ကျမတို့ကြွက်သားတွေလှုပ်ရှားဖို့အတွက်ဆိုလို့ရှိရင်ဟော်မုန်းစရာတခါလိုပါတယ်။ motilin ဆိုတဲ့ဟော်မုန်း
ဟုတ်ကဲ့ဒီနေ့ကျွန်တော်တို့ဒီအဟာရအစာအိမ်နိုင်ငံနေရာနေထုတ်ပေးပါတယ်အဲ့လိုအစာရတဖြည်းဖြည်းနဲ့ဒီအောက်ကိုကြာသွားပြီးတဲ့အခါကြာမှဒါလေးအစာတွေကိုအစာအိမ်ထဲကိုရောက်သွားပါလိမ့်မယ်အစာအိမ်ကနေရှိတဲ့ဟော်မုန်းစီအင်ဇိုင်းတွေကတစ်ခါထပ်ပြီးတော့မှအစာအိမ်ကိုလှုပ်ရှားတယ်ဟော်မုန်းတွေနဲ့ခြေတယ်ကြိတ်တယ်နောက်ဆုံးကျတော့အစာငါဒီခပ်ပြစ်ပေါ့နော်ဆံပြုတ်လို့
pancreas လို့ခေါ်တဲ့ဒီမုန်းချူအိတ်တို့အဲ့ဒီကနေလဲထွက်လာတဲ့ဟော်မုန်းစီအန်ဇိုင်းတွေအခုအညီနဲ့အစာတွေကိုကောင်းမွန်စွာခြေဖြတ်လို့ရပါတယ်အဲ့တော့အဲ့အစာတွေအကုန်လုံးကိုခြေလိုက်တဲ့ခါကျလို့ရှင်တော့ ဦးရီထဲရောက်သွားမှာပေါ့เนาะဒါကအစာခြေချင်းရဲ့အကြောင်းပေါ့เนาะအဲ့တော့အစာတွေဘယ်လောက်ထိကျမတို့ခြေရမလဲပေါ့เนาะဆုတ်လို့ရတဲ့ခြေနေကြီးအစာတွေခြေရပါတယ်အဲ့တော့ဥမာဆိုလို့ရှင်စတတ်ချ်ပေါ့စတတ်ချ်ဆိုတာဂစီပေါ့ဟိုအကြမ်းပြင်းပြောမယ်ဆိုကျမတို့စားလိုက်တဲ့ထမင်းတွေပေါ့ဒါမှမဟုတ်ဂျုံတွေပေါ့ပလာတာတွေထတရာတွေပေါင်ပေါင်းနေနံများတွေပေါ့เนาะအဲ့ဒါတွေကိုကျမတို့ကဝါးပြီး
Udayani Sode, so below she, Payodam Lesolusia, not three jory, now be up Yanji Jory and it is sent Kanaguelu at Chatari, Nabramadi, oh now de. And now, Biomadi Nalone, Shidimia Kanagua, the energy one, the swan in Yashipo, Draco, Bosang Bia Bare, Erika Jamulo Lebe, Tamin Mimiasai, Sijo de Dero, Chumiare, Suraka, the starch candy, Biroma glucose, Pietare, Pipare, Elobe, a third up of protein solution, Lebe, amino acid, Pietate, Lobare, Prodier, a third time yard to Chatari, Suyai Pupia Bare, now the energy go led to a B Bare. Now the Quajaro, the Jaro. C one lipid gas solution and free fatty acids or ma the cana go to low atteniario, boosang be bar or the low sin out de tigo, a sario, since it cheap share bare. And a bigger kajama tomorrow the pay out dom less or a kajaro, uri yaudo abaleme, uri pre malebe, a uri di nanyanya niboma so dari shirawano, unanyani so let yaria, gonoaji, villa lucore, a unanyani, a tema, a valaria nibo so be a one, so be a kajaloche, a unanyan tema bar. ရှိလဲဆိုတော့သွေးကြောတွေရှိတယ်ပြန်ရင်ကြောတွေရှိတယ်အဲ့ဒီထဲကိုဒရိုက်ပို့ပြီးတော့မှလိုအပ်တဲ့နေရာကိုရောက်သွားတယ်ဒါကတော့အစာစုပ်ယူခြင်းပေါ့နော်အဲ့တော့ဒီလိုဟိုဟော်မုန်းစေအန်ဇိုင်းတွေအပြင်ကျွန်တော်တို့ဒီနေ့ပြောချင်တာကတော့ရန်ရည်ကြီးရဲ့ကိစ္စကတော့ဘာလဲဆိုလို့ရှိရင်အစာအိမ်ဦးလန်းချောင်းအကျိုးပြု ပိုမွားစွာရှိတယ်ဗောနော်အဲ့ဒါကို Pomaria, bacteria, correct yai leshide, virus look correct yai leshide, parasite look correct yai she, through Gong Long solution, Kanagure, Mamuisa Griani, Tishine Vare, and Piro Pawinzi, and Chini, Salate, Sata Gandhi, Chini Yabono, Rari, she dreadu, Nambadu, Raria, Gonglo, Musari, Gonglo, Pianele, Shini Vare, the Jamlo Mukinsa Griani, Pidoma, the Sata, Ni Tai, Pumu, Rari, Gong Longha, the ကန္နာကိုထဲမှာရှိတဲ့အကျိုးပြုပိုးမွားတွေရာဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာအများကြီးရှိပါတယ်အဲ့ဒီအဲ့ဒီသူတို့ရဲ့သူတို့နဲ့ဆက်ဆက်နေတဲ့ယောဂါတွေလည်းရှိပါတယ်အဲ့ဒီဆက်ဆက်နေတဲ့ယောဂါတွေအကြောင်းကိုတော့နောက်ဆရာတယောက်ကနေပြီးတော့မှရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်ဒီအစာရင်ဦးလန်းချောင်းဆိုတာကတော့ဒီထဲမှာဆိုလို့ရှိရင်တော့ဒီမိခင်ဝမ်းထဲမှာရှိစဉ်ကြရပါတော့ကိုယ
เออที่อุลันจองจำมาพูนบิวลาเนี่ยดูที่อุลันจองจูบิวปูมาลูกคอเร่ไมโครไบโอนเซียจำมาอีกตัวสามบิวปอมปอมยาลาบอกคุณอาบิวตัวเลเวลสามเอ็ดสามตัวอันนี้ทายหมดเนาะเรามีแค่ขนาดกูกูมีชีวิตใช่ไหมสิ่งที่ต้องไม่สูญเสียจูเมสิเดนส์โอปูมาลีมยาลาเมสามที่พิมพ์มีแค่อันนี้ทายพิมพ์ว่ายังยี่จีบาร์เลยไม่มีคลีจำมาตันส่วนผู้จับบาร์เลยเรามีแค่เจ้าก้าจำมาบิวปีส่งเนี่ยคลีเจ้ามุ่ยพ่อผู้จับสูญเสีย ที่จูบิวเนาะปูมารีเนี่ยต่างสวาสินีผู้ยี่จีบาร์เราจูบิวปูมารีชิเมนับเรามาโยกับพิเศษปูมารีอ่ะดูเช่นตัวเรามาดิลูเรียขนาดกูเทมาดิชินีจ้าบาร์เราดิชินีเนี่ยตัวเจ้ามือเราจูบิวเนี่ยปูมารีเนี่ยนี่ผู้จับสูญเสียมีเข็มมาไม่ได้ดาวน์ชีบาร์เลย เบียร์ยาริกาบอกเนาะที่อุลันจังโยกับพี่ป้าซีมูมาบ่าวเป็นปัตตานีเดลเล่บอกสูรุษีเนี่ยเราโกเวนซาวเนี่ยใช่ไหมหายาไม่พี่ว่าแกรู้ใช่ไหมเนาะเราจูบิวปูมารีเราลงเราไม่อยากเคยบุบเนาะเราไม่ยิ้มอยากบุสูรุษีเนี่ยมวยเกลียวไปซีจูรุตุยจูรุลินาราชิโยกับแค่นี้มีเข็มมาชิเข็มเมสูรุษีเราตีชามกูเข็มบุสูรุษีเนาะไอ้ยินดีอะช่วยยาวเตะใช่ไหมอุลันจังโยกับเปลี่ยนหูแต่ช้าตุเนสันนุนีเลยโยกับอีเล่ใช่ไหมมาเร่ เราจำรู้นะบอกที่โยโย่มวยเรคลีนเนี่ยวะเนาะคอยมวยเรคลีนมาเรามาเอาเช่นจีไรเมสโลเชนเนี่ยคอยมวยเรคลีนก็ที่กูข้างอันนี้จะตั้งนาฬิกาตุยาราอุชิบาร์เร่พี่เราไม่บีเรข้าจารุเชนเร่มีแค่นู้ชูใจจุ่ยเร่ใช่ไหมปัตมาชาวลาโรมีแค่นู้ทุกคู่เร่ไปใจจุ่ยเต็มมาเร่เร่ลูมีแค่นู้ต้องอะไรคลีนเนี่ยวะเนาะที่ฟอร์มูลาเมลูคอร์เร่นู้บูต้าเต้คลีนมาสโลเชนเร่เร่นู้บูต้าเต้คลีนมาอุลันจาวโยกะยันดังจีเนี่ยมีอะไรเร่ ที่สุดสวัสดีเลยใช่ไหมเนาะคลีอาเนี่ยจีลาเลยใช่สูรุษเลยเด็ดเต็มเต็มยาตาเลยหายาเลยบ่เนาะกระสีดัดดีปามะตาดัดดีสีดัดดีเราฟัดจะเมนเซตัดดูดัดดีดายาโรดีมีอันนี้อะไรก็งอสูรุษเลยที่นั่นนี่ที่ยุดดีที่ที่วันนี้อันนี้ว่ายาชีอาวะเนาะอะไรก็ส่งเลี้ยงปีว่ามีอันใดเอาเนี่ยจุยปีอามาพิบาร์เอลูมจุยเขาสูรุษเลยเด็ดคลีมาอุลันจังโยกันยานันชิมยาบาร์เอ็ดนอกจากจะรอเยจีจงอารอปุตตะสี บาเป็นแอนติบาติกส์ลูกคอร์เรปุตตาซีบาเป็นเราไม่เคยกู้เงินสาวเนี่ยใช่ไหมเลยเป็นมาลูอาเป็นเนี่ยวะเนาะที่แอนติบาติกส์มาเต่าตรงเด่นเดือดเลยคลีบัวมาเลยเป็นโอ้เนี่ยลิปชาร์เนี่ยเนี่ยลิวมพิจารณาเนี่ยวะเนาะที่แอนติบาติกส์มาเต่าตรงเด่นมาบูเรอคลีบัวมาแอนติบาติกส์มีอะไรเต่าทาร์เรสลูชีแอนติบาติกส์ว่าปุตตาซีเป็นวะเนาะปุตตาซีส่วนอันนี้จูบิวเรปูรีก้าที่แอนติบาติกส์เนี่ยโอ้จูบิวเรปูรีตีด้วยไหนเนี่ยวะเนาะที่
ဒီနေ့ကျွန်တော်တို့ကဒီအချားပေါ့နော်ဆက်နွယ်နေတဲ့ယောဂါတွေကိုလည်းဖြစ်ပွားစေနိုင်ပါတယ်အဲ့ဒါအရင်အရေးကြီးပါတယ်အဲ့တော့ဒီပိုသက်ဆေးကိုအလွယ်တကူပေါ့နော်တောက်တဲ့ကျင့်လေးကိုမိခင်ရောကလေးရောပေါ့နော်ကလေးဘွားမအောင်ရှောင်ကျင်တက်မာတယ်လို့အထူးသတိပေးလို့ပါတယ် ဦးလန်းကျောင်းမှာအကျိုးပြုပုံမာရီကျမ်းမာစီဖို့အတွက်ကျမတို့ဘာတွေလောက်ကြမလဲပေါ့နော်အဲဒီခါကျတော့ဒီအမြင့်တက်ပါတဲ့အစားအစာတွေစားပေးရမယ်အဲ့ဒါတွေကဘယ်ရရမလဲအစေအစံတို့နောက်ပြီးတော့ထောက်ဖက်သီးလိုဟာမျိုးတို့ဘယ်ရီပေါ့နော်ဘယ်ရီသီးတွေအခြားအသီးညာတွေရာသီစားတွေကုန်စားလို့ရပါတယ်ကျမတို့ဘာမှပြီမှာအသီးညာတွေလည်းရမ်းပေါ်တာပဲဆိုတော့လေကလေးတွေငယ်စဉ်ဘဝကလေးကဟိုဒီအသီးညာတတိဝက်
ပါတယ်ဒီမှာရှိတဲ့တောက်ပြရမှာဖြစ်ပါတယ်မုံလာချင်တို့ချင်ဖတ်တို့ပေါ့နော်တို့ဓာမျိုးတွေကလည်းပဲတောက်ဒိန်ချင်တို့ပေါ့နော်အဲ့ဒါတွေကလည်းပဲစားတဲ့နဲ့စားစားတွေမှာပါပါတယ်ဒီမှာလက်လက်ဆက်ဆက်တို့ပြုပြင်တော့ပြုပြင်ထားမယ်ဟာမျိုးဖြစ်ပါတယ်အဲ့တော့လက်လက်ဆက်ဆက်ဒိန်ချင်လိုဟာမျိုးတို့မုံလာချင်တို့ချင်ဖတ်တို့ပေါ့နော်ရောဒီတို့ဟင်းဒီဟင်းရွက်တီအကုန်လုံးပါပဲနော်
ဒီနေ့ကျွန်တော်တို့ဒီအချိန်တက်တက်အတွက်ကြောင့်ဒါမျိုးတွေစားလို့ရှင့်လည်းပဲခန္ဓာကိုယ်ထဲမှာဒီဟိုအကျိုးပြုတဲ့ဥလမ်းကြောင်းအကျိုးပြုတဲ့ပုံမွားတွေတို့ပွားစီပါတယ်တဲ့။နောက်ဘာတွေရှောင်ရမလဲဆိုတဲ့အခါကျတော့ဒီစီစိတ်တွေရှောင်ပေးရမှာပေါ့နော်။စီစိတ်နေမြအခုဖတ်ဖုဒ်တွေပေါ့နော်။ဘာဂါစီဟာမျိုးပီဇာလိုဟာမျိုးဆိုတာကိုယ်ခေတ်ကလေးတွေလည်းအရင်ကြိုက်ကြတာပေါ့လीနော
nutrient PC တွေကတော့
tau tene tu to lebe tu wa lebe lonke soa sa tong chin ya ni bi lo ma jma lo shang pi ya me lo pyo ba de na ayan chu de sa ri bo no a chin set lonke de ha myo ri bo no a ra myo ri de na bro ma di ayan ne coffee ri a ra yi shop pi ya me de no na saip phi si mu shop pho atwa ka ro tu nilan ni a mya yi shi da bo no saip phi si mu shop de nilan ni meditation lo mla exercise se lo mla bo no da myo ri le lo pi tin ba de lo pyo ba de di ya a lo bo no di sa tau ye na pyu mu ni thai na ye now go ye a need time sat out aloha poman phit ni me so lo shin no di sa yu lan chaw yoga yo tu ne set nwe ni de khana ko ma shi yoga di along ko le be ka kwe ya yauk par de di sa yu lan chaw chu phyu po ma ri ko jamaru jam maung tha bi ya me so le tbo ba be no pyan myo me so lo shin no di ho u lan chaw chu phyu po ma ri mya la pho twe so lo shin a sa chein mman mman chin a sa mman mman sa ya me bo no tin sa a sa sa si bo li a di ka ro yike tit da the ma a cha yi tain na ra myo lo bo no a lo a sa mya ri a sa taw di ko a lun jwon sa tong chin ko shot cha bi ya me a yet tu bi ya ro a lun jwon taw tong chin ko shang bi ya me thu thi myin po tat si ko ma lo a be ne mi mi tbo ne taw chin ko shang wa ba le me u lan chaw yo ga ri bo no di a chu phyu po mwa ri bo no a ra yu yo ne chin ma nyi mya chin ni chaung mulo yoga ri a myai phit nai ma de a ra a chan mya ro di inflammatory bowel disease lo kho de bo no na da shi u yaung de yoga bo no naw da ka celiac disease lo kho de tu le na da shi u yaung mi ro ma a sa chi phit mu ne de yoga bo no obesity a wa lo ne u lan chaung yaung yaung ne yoga ri phit de a the si phou ne acid da mya de naw da cha di na da shi yoga ri le phit bwa nai ne so ra go tu de tana ri ma a myai တွေ့ရှိရပါတယ်ရှင်။ဒါကြောင့်မလို့နောက်ဆုံးအနေနဲ့ပြောချင်တာကတော့ good health begins in your gut လို့ပြောပါတယ်။အဲ့တော့လူတစ်ယောက်ရဲ့ကျန်းမာရေးအဘယ်ကနေစမလဲဆိုလို့ရှိရင်မိမိရဲ့အစာရုံလမ်းကြောင်းအနေနဲ့စပါတယ်။ well digestive health day ပေါ့နော်။အစာရုံလမ်းကြောင်းကျန်းမာရေးနေ့ဒီဟောပြောပွဲမှာပေါ့နော်။အထိမ်းမှဟောပြောပွဲမှာဒီမိဘပြည်သူများအနေနဲ့ပေါ့နော်။ဒီအစာရုံလမ်းကြောင်းရဲ့အရေးပါပုံရဲ့ဒီအစာရုံလမ်းကြောင်းကျန်းမာရေးနဲ့ဆက်နွယ်နေတဲ့ဒီခန္ဓာကိုယ်ကြီးတစ်ခုလုံးရဲ့အဲကျန်းမာဖို့အတွက်ကိုဘလို့ပြုမှုနေထိုင်ရမလဲဘလို့စားတောက်ရမလဲဆိုတဲ့ပုံစံတွေကိုသိရှိပြီးတဲ့နောက်မှာပေါ့နော်အာကျမတို့ဟိုမြန်မာစကားပုံအတိုင်းပဲပေါ့နော်ဝမ်တလုံးကောင်းရင်ခေါင်းမခဲဘူးပေါ့နော်နောက်ပြီးတော့မှဒီအစားမတော်လို့ရှင်လဲတလုတ်ထဲနဲ့လဲပဲဒီကျန်းမာရေးထိခိုက်နိုင်နေဆိုတဲ့အသိပညာတွေကိုရရှိပြီးတဲ့အခါကြလို့ရှင်ပေါ့နော်မိဘပြုသူများအားလုံးကျန်းမာဒုက္ခနဲ့ပြည့်စုံပါစေလို့ဆုတောင်းနေကျမညီကုန်းချုပ်ပါရဲ့ရှင်အားလုံးကျေးဇူးတင်ပါတယ်